ဘာကိုစင်ပြီနဲ့မိဘကိမြို့မှာတန်ငါးနဲ့ရွယ်မိရရှိလီဟာဆူဆူဝါစီဘူးလောင်ခံရခဲ့ပြီနော်။တန်ရခပြန်လဲတက်တာလာပြီဖြစ်ပါတယ်။ဒီဟာအသက်၃နှစ်တုန်းကဥပ္ပဆူနေတဲ့စီဘူးအိုးကိုခလုတ်တိုက်ရခါနေသူမရဲ့ခန္ဓာကိုယ်60ရာခိုင်နှုန်းကိုစီဘူးတွေလောင်ကျောင်းခဲ့တာဖြစ်ပါတယ်။သူမဟာတလာလုံးလုံးတိတ်တပေါင်းကြောင့်နဲ့မှနေခဲ့ရပြီ။ငါဂျင်းမှုတွေတက်တာပြောင်းခဲ့အောင်စ